အားလုံးပဲမင်္ဂလာပါဗျာကျွန်တော်ကတော့ဆရာဟိမဝန်တာပါကျွန်တော်ရဲ့မိတ်ဆွေတွေအတွက်ဒီသတင်းကျွလိုက်ပြနေမှာပြုလို့ရမယ်အထူးရတယ်အရိဟာကိုပြပြပေးခြင်းတာအမှန်တကယ်ကသတင်းကျွလိုက်ပြနေသည့်ကျွန်တော်အတိတ်အတန်လေးတစ်ခုရှိလို့ဒီကြားထဲမှာဘာရရတွေဘာဟောစံတွေမှမတင်ဖြစ်ဘူးဒါပေမဲ့အာယုံနမိတ်ရတာနဲ့ကျွန်တော်မိတ်ဆွေတွေကိုမဖြစ်မနေပြောပြပေးခြင်းတယ်အဲ့ဒီအတွက်အခုဒီဗီဒီယိုတင်ပြလိုက်တာပါဒီအခုပြုလို့ရမယ့်ဟာကတနင်္ဂနွေလပြည့်နေ့မနက်မှာပြုလို့ရမှာမနက်ဆိုတော့ဘယ်အချိန်ထိလဲဆိုရင်မနက်9နာရီကနေ9နာရီထိအဲ့ဒီဂျားကာလာထဲမှာအဆင်ပြေတဲ့အချိန်မှာပြုလို့ရတယ်မနက်9နာရီကနေ9နာရီထိပြုလို့ရမှာကတာကူကြောက်ကြောလို့တယ်တာကူကြောက်ကြောကအားလုံးအတုံး20လို့တယ်အဲ့တော့အတုံး20ကကြည့်တာသေးတာကမိမိအနေနဲ့အဆင်ပြေတယ်လို့တုံးလိုက်ရတယ်။မာကိုကဆိုင်ရနေဝယ်လာတဲ့အတုံးကအရန်လေးကြီးနေလိမ့်မယ်။အဲကြီးနေတဲ့ဟာကိုကိုကကိုအိမ်ရောက်တော့မှနှစ်ပိုင်းပိုင်းနာမျိုးသုံးပိုင်းပိုင်းနာမျိုးကိုအဆင်ပြေတယ်လို့လုပ်လိုက်ရတယ်။ဒါပေမဲ့ပကံတစ်ခုမှ9တုံးပါရမယ်။အဲ့လိုမျိုး4ပကံ။အဲ့တော့အတုံး20ပကံက4ပကံ။တပကံစီမှာတာကူကြောက်ကြော9တုံးပါရမယ်။အဲ့လိုမျိုး4ပကံဇဝဲတစ်ခုပေါ်မှာဖျားစင်ရှိမှာပဲပြုလို့ရမှာဖျားစင်ရှိမှာဇဝဲပေါ်မှာအရှိနောက်တောင်မြောက်၄နေရာအဲ့ဒီပကံတွေကိုချမယ်အလဲတက်တယ်မှာတောက်တော်ရည်တစ်ခွက်အမွှေးတိုင်း၃နိုင်ပြီးတော့ဖျောင်းနိုင်စီမီက၃နိုင်ဖျောင်းနိုင်ကအဖြူရောင်ပဲအဖြူရောင်ဖျောင်းနိုင်စီမီ၃နိုင်ရဲ့အမွှေးတိုင်းက၃နိုင်ရဲ့တောက်တော်ရည်ကတစ်ခွက်ရဲ့အဲ့ဒါကအလဲမှာထားရမယ်ပြီးရင်အရှိနောက်တောင်မြောက်နော်ဇဝဲရဲ့ဒီလိုတောက်၄တောင်မှာပေါ့နော်အဲ့ဒီစနောင်းကပကံ၄ပကံကိုချရမယ်၄ပကံထဲမှာတာကူကြောက်ကြောပါရမယ်တပကံမှာ9တုံးစီပါရမယ်အဲတော့အလုံးအတုံး20ဖြစ်မယ်အရှိနောက်တောင်မြောက်ကိုကိုစားပြုတဲ့နမင်းကြီး၄ပါးရဲ့ကိုစားကျွန်တော်ကျမဘာနေသားသမီးဘယ်သူကနေပြီးတော့မြတ်စွာဘုရားကိုနမင်းကြီး၄ပါးရဲ့ကိုစားဒီတာကူကြောက်ကြောနဲ့စီမီတွေအလင်းနိုင်တွေတောက်တော်ရည်တွေကိုမြတ်စွာဘုရားကလှူဒန်းပေးပါတယ်ဆိုပြီးတော့တရင်ကျော်လာပြင်းနေမနက်9နာရီကနေ9နာရီအတွင်းထဲမှာမိမိအဆင်ပြေတဲ့အချိန်မှာမြတ်စွာဘုရားကိုလှူဒန်းပေးရမယ်။ကိုလှူဒန်းတာကအရှင်းနောက်တော်မြောက်အရက်လေးမျက်နှာကိုစောက်ရှောက်တဲ့နမင်းကြီး၄ပါးရဲ့ကိုစားမတရင်ငွေသားမောင်အောင်ကနေပြီးတော့မြတ်စွာဘုရားကိုနမင်းကြီး၄ပါးရဲ့ကိုစားတာကူကြောက်ကြောနဲ့တောက်တော်ရေးစီမီအလင်းနိုင်နေအဲ့ဒါတွေကိုမြတ်စွာဘုရားကိုလှူဒန်းပါတယ်ဆိုပြီးတော့လှူဒန်းဆက်ကပ်ပေးရမယ်။အဲ့ဒီလိုလှူဒန်းမှုကိုပြီးသွားပြီဆိုတာနဲ့လှူဒန်းပြီးသွားတယ်ဆိုတာနဲ့နမင်းကြီးလေးပါးကိုဆူတောင်းအမျှဝေပေးရမယ်။အဲ့ဒီလိုမျိုးသူတို့အတွက်ကုသိုလ်ကောင်းမှုပြုလုပ်ပေးတဲ့အတွက်ဒီသတင်းကျွလာပြေကနေပြီးတော့မိမိကိုအစောရှောက်များမှပို့ပို့သာသာလေးနဲ့စောက်ရှောက်ကူညီကြပါဆိုပြီးတော့တောင်းဆုပြုပေး။အဲ့လိုပြုလိုက်မယ်ဆိုရင်မိမိမှာဘလို့အခက်ခဲပဲရှိရှိအဲ့ဒီအခက်ခဲတွေကိုအစောကနမင်းကြီးလေးပါးကကိုကိုပို့ပို့သာသာလေးကူညီစောက်ရှောက်ပေးလိမ့်မယ်။ပို့ပို့သာသာဆိုတာကခုနှစ်တောင်မိတွေအားလုံးကိုကူညီတာချင်းအတူတူမှာမိမိကသူ့အတွက်ဒီလိုပြုလုပ်ပေးထားတယ်အဲ့ဒီအတွက်ကိုကိုပို့ပို့တသားလေးကူညီပေးမှာပေါ့ဒါကတော့လောကသဘာဝပဲအဲ့တော့အခုပြောပြတဲ့နီလန်ကိုကျွန်တော်မိတ်ဆွေတွေအားလုံးတတင်းကျလာပြနေမနက်မှာပြုလုပ်ကြရင်စိတ်ချမ်းသာကိုချမ်းမှရှိကြပါစေလို့တောင်းစုပြုပေးလိုက်ပါတယ်ဗျာ